အားလုံးပဲမင်္ဂလာပါဒီဗီဒီယိုလေးမှာတော့ကျွန်တော်တို့ရိုက်ထားတဲ့ဓာတ်ပုံတွေကိုကင်မရာရောဖီတာနဲ့အသုံးပြုပြီးတော့ကျောင်းရဲ့ဓာတ်ပုံတွေကိုအလင်းမောင်ချိန်တဲ့နီလန်းလေးနဲ့ကင်မရာရောဖီတာထဲမှာရှိနေတဲ့ကာလာမစ်ဇာအသုံးဝင်ပုံလေးကိုဒီဗီဒီယိုမှာကျွန်တော်မျှဝေချင်ပါတယ်။ဒါလေးကတော့ဒီ Adobe Photoshop ကိုအခုမှစတင်အသုံးပြုနေတဲ့ဒါအခုမှစတင်လေ့လာနေတဲ့ကျွန်တော်ရဲ့မိတ်ဆွေတွေပေါ့နော်။ဒီအခုမှစတင်ကျွန်တော်ဒီ photo တွေကိုဒါ edit လုပ်နေတဲ့ကျွန်တော်ရဲ့ညီကောင်မောင်နှမတွေအတွက်ကိုဒီဗီဒီယိုလေးကကျွန်တော်ကဒါမျှဝေခြင်းဖြစ်ပါတယ်။ Okay အဲ့တော့ဒါကျွန်တော်ရိုက်ထားတဲ့ဓာတ်ပုံတွေကိုကင်မရာရောဖီတာအသုံးပြုပြီးတော့အလင်းပေါင်းတွေချိန်တဲ့နီလန်းလေးနဲ့ကင်မရာရောဖီတာထဲမှာရှိနေတဲ့ကာလာမစ်ဇာအသုံးပြုပုံလေးကိုကျွန်တော်မျှဝေမှာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်ဒီ photo edit လုပ်နေတဲ့သူတော်တော်များများပေါ့နော်။ကျွန်တော်ဒီ Lightroom သို့မဟုတ် Photoshop ပဲအများဆုံးအသုံးပြုကြတယ်။ Photoshop ထဲမှာကျွန်တော်အလင်းပေါင်းချိန်တဲ့ခါဒီမှာဆိုရင်ကျွန်တော်ကဒီကင်မရာရောဖီတာတော်တော်များများအသုံးပြုတယ်ပေါ့နော်။ဒါကြောင့်ကျွန်တော်ညဝေခြင်းဖြစ်ပါတယ်။ Okay ကျွန်တော်တော့ဒါ CC 2020ကိုကျွန်တော်အသုံးပြုထားပါတယ်နော်။ Okay သူ့ကိုကျွန်တော်ဖွင့်လိုက်ပါမယ်။ကင်မရာရောဖီတာထဲမှာရှိနေတဲ့ကျွန်တော်ဒီကာလာမစ်ဇာလည်းအရင်ကလည်းအသုံးဝင်ပါတယ်။သူကကြာကျွန်တော်ဒီကာလာတစ်ခုချင်းစီကိုကျွန်တော်ဒါ adjust လုပ်လို့ရတယ်ပေါ့နော်။ဒါကြောင့်တော်တော်လေးအဆင်ပြေတဲ့ကောင်းလေးဖြစ်ပါတယ်။ဒါကြောင့်ကျွန်တော်ဒီဗီဒီယိုလေးနဲ့တူတခါရဲကျွန်တော်မျှဝေခြင်းပါတယ်နော်။ Okay ဒါကျွန်တော်တော့ဒီပုံလေးကိုပဲကျွန်တော်ဒါအရင်ဆုံးယူပြီးတော့ကျွန်တော်မျှဝေပါမယ်နော်။သူ့ကိုပဲကျွန်တော်ယူလိုက်ပါမယ်။ Okay ဒီပုံမှာဆိုရင်ကျွန်တော်ကြည့်ရကျွန်တော်ဒါ lighting ပေါ့နော်ကျွန်တော်အရန်ကြီးကိုဒါလင်းနေတယ်ပေါ့နော်ပုံမှာတော်တော်လေးကိုလင်းနေတယ်ဒီပုံကိုကျွန်တော်ဒါကိုတန်ရိုက်ထားတဲ့ပုံတွေပေါ့နော်ဒီပုံတွေကကြတော့ဟိုဒီပုံတွေကိုကျွန်တော်ဘယ်လိုမျိုးလမ်းမှာသူကဘယ်လိုမျိုးတွေအသုံးပြုထားလဲဘာကင်မရာလဲဆိုတာကိုကျွန်တော်ကရွေးချယ်ပြီးတော့ဒီနေရာမှာလည်းကြည့်လို့ရပါတယ်နော်ဒါကြည့်ကျင်တယ်ဆိုတော့အကယ်၍ဒါရိုက်ထားတဲ့ stem ပေါ့နော်ကျွန်တော်ကြည့်ကျင်တယ်ဆိုရင်ဒါ filter တွေကနေပြီးတော့မှကျွန်တော်ဒီမှာ land correction ဆိုတဲ့ကောင်လေးတွေကိုဝင်လိုက်တာ ਨੇ ကျွန်တော်ဒီရိုက်ထားတဲ့ပုံရဲ့သူ့ရဲ့ဒီ land အသုံးပြုထားတာတွေကအားလုံးကိုသူပြပြီးမှာပါเนาะဒီမှာဆိုရင်ကျွန်တော်ဒါ1855နဲ့သူကရိုက်ထားတဲ့ပုံပါเนาะဒီပုံကမှန်နေခဲ့ဆိုရင်1855ပါเนาะ1855နဲ့ရိုက်ထားတာဖြစ်ပါတယ်ဒီလိုမျိုးလဲကျွန်တော်ကြည့်လို့ရပါတယ်ဒါသိအရေးမကြီးပါဘူးเนาะဒီပုံဆိုရင်ကြည့်ကြည့်ပါအရန်ကြီးကိုကျွန်တော်ဖွေးပြီးတော့လုံးဝသိကြည့်ရတာအဆင်မပြေဘူးပေါ့နော်ဒီပုံကျွန်တော်ကအလင်းမှောင်ကိုကြည့်လို့ကောင်းအောင်ကျွန်တော်ဒီကင်မရာတော့ filter ကိုအသုံးပြုပြီးတော့ချိန်မှာဖြစ်ပါတယ်နော် Okay သူ့ကို copy လေးတစ်ပုံကျွန်တော်ပွားထားလိုက်မယ် control J နဲ့ပေါ့နော် Okay copy ပွားပြီးပြီဆိုရင်ကျွန်တော်တို့က filter တွေကနေပြီးတော့မှ sorry Okay filter တွေကနေပြီးတော့ကျွန်တော်ဒီမှာကင်မရာတော့ filter ဆိုပြီးတော့ကျွန်တော်ဝင်လိုက်ပါမယ် Okay ကင်မရာတော့ filter တွေကိုရောက်ပြီးဆိုတာ ਨੇ ကျွန်တော်ကဒီမှာဆိုရင်တော့ဒီအပေါ်ဆုံးမှာရှိနေကျွန်တော်ဒါ visit ထဲကိုပဲကျွန်တော်ဝင်လိုက်ပါမယ်နော် visit ထဲကနေပြီးတော့ကျွန်တော်ကချိန်ပါပါ visit နဲ့ကျွန်တော်ဒီ carpet ပေါ့နော်ဒီကောင်လေးကိုပဲကျွန်တော်ဝင်ပြီးတော့ချိန်ပါမယ် visit ထဲကိုဝင်လိုက်မယ် Okay ဒါ visit ထဲမှာကြတော့ကျွန်တော်ဒါ exposure contrast ဒီ highlight shadow white black ပေါ့နော်ဒီကောင်လေးတွေနဲ့ပဲကျွန်တော်လိုက်ပြီးချိန်လိုက်မယ်နော် Okay ချိန်မယ်ဆိုရင်ပထမဦးဆုံးကတော့ကျွန်တော်ဒီ exposure လေးကိုနည်းနည်းလေးကျွန်တော်ချလိုက်မယ်နော် exposure ကိုကျွန်တော်ချလိုက်ပါမယ်နည်းနည်းလေးကျွန်တော်ချကြည့်မယ်ဒီပုံ Okay နော်ပြီးတော့ရင်ကျွန်တော်ဒီအောက်မှာရှိနေတဲ့ contrast ပေါ့နော်ဒီ contrast ကကြတော့သူကဖွေးတဲ့နေရာဆိုရင်လည်းအရင်ကြီးဖွေးသွားမယ်မှောင်တဲ့နေရာဆိုရင်လည်းအရင်မှောင်သွားမယ်ပေါ့နော်သူကသူ့ရဲ့သဘောပေါ့နော်ဒါကြောင့်ကျွန်တော်သူ့ကိုနည်းနည်းလေးကျွန်တော်တင်ပေးလိုက်မယ်ဒီမှာဆိုရင်ကြည့်ပါနော်နည်းနည်းလေးသူ့ကိုတင်ပေးမယ်ဒီအောက်မှာရှိနေတဲ့ highlight ပေါ့နော် highlight ကအရင်ကြီးများနေတာဖြစ်တဲ့အတွက်ကြောင့်မလို့ highlight ကိုကျွန်တော်လုံးဝကျွန်တော် short လိုက်ပါမယ်နော် highlight ကိုကျွန်တော် short ချလိုက်မယ် highlight ကို short လိုက်ပြီးနောက်ထပ်တစ်ခါကျွန်တော်ဒီမှာ shadow ပေါ့နော် shadow ကိုအနည်းချင်းလေးကျွန်တော်ထည့်ပေးမယ်နော် short ပေးမှာဖြစ်ပါတယ်နော် shadow ကိုကျွန်တော် short ပေးမယ်
ပြီးသွားရင်ဒီအောက်မှာရှိနေ white ပေါ့နော် white ကိုလည်းကျွန်တော်က short ရမှာဖြစ်ပါတယ်နော် white ကိုကျွန်တော် short လိုက်မယ် white ကို short လိုက်တာနဲ့ဒီနောက်မှာရှိနေဒီတိမ်တွေကတော်တော်လေးပေါ်လာပြီပေါ့နော်ဒီမှာဆိုရင်အောက်မှာရှိနေကျွန်တော် black ပေါ့နော် black ကိုလည်းကျွန်တော်နည်းနည်းလေးလိုက်ပြီးချကြည့်မယ်နော်လိုက်ပြီးချိန်ကြည့်ပါနော် black ကိုလည်းဒီမှာ okay ဒီညမှာကျွန်တော်ဒါ exposure ကိုနည်းနည်းလေးလိုက်ပြီးတော့ကျွန်တော်ကလိုက်ပြီးချိန်ကြည့်မယ် okay ဒီအနေထားလောက်ကိုကျွန်တော် basic ထဲမှာဒီလောက်လေးကိုကျွန်တော်လိုက်ပြီးချိန်ကြည့်လိုက်မယ်ဒါမိတ်ဆွေတို့တော့ကိုပြင်တဲ့ပုံပေါ်မှာ motive လိုက်ပြီးချိန်ပြီးပါနော်ခုနကတော့ကျွန်တော်ပြောတဲ့ဒီအောက်မှာရှိနေဒီ curve ပေါ့နော်ဒီကောင်လေးတွေကျွန်တော်ထပ်ဝင်လိုက်မယ် okay သူ့ထဲမှာလည်းကျွန်တော်ကတိတ်ပြီးဒါတယောက်ချင်းစီလိုက်ပြီး adjust လုပ်ချင်တယ်ဆိုတော့ဒီဟာလေးလိုက်လုပ်လို့ရပါတယ်နော်ထည့်ချင်တယ်ဆိုရင်ဒါကျွန်တော်ဒီ adjust ဆိုဒီကောင်လေးကိုပဲကျွန်တော် click ထားလိုက်မယ်ပြီးသွားရင်ဒီအောက်မှာရှိနေတဲ့သူ့ရဲ့ဒီ line လေးတွေနဲ့ပဲကျွန်တော်လိုက်ပြီးအသုံးပြုကြည့်မယ်ဒါ highlight ပေါ့နော်ဒါကကျွန်တော် highlight ကိုကျွန်တော်နည်းနည်းလေးလိုက်ပြီးချကြည့်မယ်အောက်မှာဆိုရင် light ပေါ့နော် light ကိုရမ်းတင်ဒါအလင်းရောင်တွေရမ်းများပါမှာပေါ့နော်ကျွန်တော်သူ့ကိုနည်းနည်းလေးချလိုက်မယ်အောက်ကကျတော့ဓာတ်ကျွန်တော်သူကကျတော့အမှောင်မိုင်းပေါ့နော်ရမ်းတင်လင်းလာမယ်သူ့ကိုလည်းနည်းနည်းလေးကျွန်တော်ကချပေးမယ်ကျွန်တော်ပုံကကျတော့အရန်ကြီးအလင်းရောင်တွေရမ်းများပြီးတော့ကြည့်လို့တိတ်အဆင်မပြေတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ချိန်ရတာပေါ့နော် share လို့နော် visit ထဲကနေကျွန်တော် okay နော်ဒါဆိုရင်တော့တော်တော်လေးကျွန်တော်ရဲ့ပုံကတော်တော်အဆင်ပြေတော့ပါပြီနော်သူ့ကိုကျွန်တော် okay ပေးလိုက်မယ် okay ဒါဆိုရင်ကျွန်တော်ရဲ့ပုံကသူ့ရဲ့မူရင်းနဲ့ကျွန်တော်ကင်မရာတော့ filter သုံးပြီးအလဲမောင်ချိန်လိုက်တာနဲ့ရန်ကိုကွာချသွားပါပြီနော်ဒီမှာဆိုကြည့်ကြည့်ပါဒါသူ့ရဲ့မူရင်းနဲ့ကျွန်တော်ပြင်လိုက်တာပေါ့နော်ပြင်လိုက်တဲ့ပုံတွေပါโอเคဒါကကြတော့ကျွန်တော်ဒါအလင်းမောင်ချိန်တဲ့ပိုင်းလေးပါနော်အဲ့တော့သူ့ကိုကျွန်တော်ကဒါ site ဖြတ်ချင်တယ်ဆိုရင်ပေါ့နော်သူ့ကို site ဖြတ်မယ်ဆိုရင်ကျွန်တော်ဒါ crop tool တွေကိုတွားလိုက်မယ် crop tool တွေကိုတွားပြီးတော့ကျွန်တော်ကတော့ဒီအပေါ်မှာရှိနေတဲ့ဒီကောင်လေးကကျွန်တော် void height ကိုကျွန်တော်က resolution နဲ့ဒီကောင်ကလိုချင်တဲ့အတွက်ကြောင့်မလို့ပေါ့နော်ဒီအပေါ်ဆုံးကကောင်လေးပဲရွေးထားပြီးတော့ဒါကိုကိုတန်ရိုက်ထည့်ခြင်းလို့ပါနော်ရိုက်ထည့်ခြင်းလို့ကျွန်တော်က site ကိုကိုတန်ရိုက်ထည့်မှာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်အဲ့ဒီကောင်လေးရွေးထားတာပါဒါကျွန်တော်ကအကယ်၍ print ထုတ်တဲ့ခါကျရင်ကျွန်တော်ကသူ့ကိုဒီ rotate ပေါ့နော်လှည့်ပြီးတော့ကျွန်တော်ထုတ်မှာပါနော်ဒါ46 site 46 site ပုံစံမျိုးပါဒါကျွန်တော်ကကျတော့6လေးဆိုပြီးတော့ကျွန်တော်ကိုတန်ရိုက်ထည့်ထားတာပါနော်ဒီတိုင်းဆိုရင်တော့သူက6နဲ့အထက်နဲ့အောက်နဲ့ဆိုရင်4ဖြစ်ပါတယ်ဒါအကယ်၍ print ထုတ်တဲ့အခါဒီမှာဆိုရင်တော့ကျွန်တော်က46ပုံစံမျိုးပေါ့နော်ဒါအရှိလိုက်တန်ကျွန်တော်က rotate လှည့်ပြီးတော့ထုတ်လို့ရပါတယ်နော် okay သူ့ကိုကျွန်တော်ကလိုမျိုးလေးချိန်ပြီးတော့ site ဖြတ်လိုက်ပါမယ်နော် okay နော်ဒီမှာဆိုရင်ကြည့်ကြည့်ပါဟိုကသူ့ရဲ့ကျွန်တော်ပြင်ထားတဲ့ပုံလေးပေါ့နော်အလင်းမောင်ချိန်လိုက်တဲ့ပုံလေးအရန်ကြီးကွာချသွားပါပြီနော် okay နောက်တစ်ခုကကြတော့ကျွန်တော်ဒီမှာပုံလေးတစ်ပုံယူလိုက်ပါမယ်နော်ပုံလေးတစ်ပုံကကျွန်တော်က okay ဒီပုံလေးကိုကျွန်တော်ယူလိုက်ပါမယ်ဒါ color တွေများလို့ကျွန်တော်ယူလိုက်တာပါနော်ထိုးကြည့်နေနဲ့ပွားလိုက်မယ်ဒါကျွန်တော်အသုံးပြုပုံလေးကိုပဲကျွန်တော်မျှဝေပါပါနော် filter တွေကိုတွားမယ် camera raw filter တွေကိုတွားပါမယ်အဲ့ဒီထဲကနေမှကျွန်တော်ကဒီမှာဒီ basic ကိုလည်းမသုံးဘူးပေါ့နော်ဒီတစ်ခါအကြကျွန်တော်ကဒီမှာရှိနေတဲ့ color measure ဆိုတဲ့ကောင်လေးကိုကျွန်တော်ဝင်လိုက်မယ်နော်ဒီမှာဆိုရင် color measure ထဲဝင်လိုက်မယ် color measure ထဲမှာသူကပုံမှန်အားဖြင့်ဆိုရင်တော့သူကဒီမှာ HSM ပေါ့နော်သူကဓာတ်တွေအားလုံးကိုသူကညှိပြီးတော့သူပြပါလိမ့်မယ်နော်ဒါကိုကျွန်တော်က color တစ်ခုချင်းစီကိုကျွန်တော်ကဒါ adjust လုပ်မှာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ကဒီမှာ color ဆိုတဲ့ကောင်လေးရွေးထားလို့ရတယ်ဒါဒီမှာဆိုရင်အနီရောင်ဆိုရင်အနီရောင်ပေါ့နော် red ကိုကျွန်တော်ကလိုက်ပြီးဒါကိုအဆင်ပြေလို့လိုက်ချိန်ပေးလို့ရတယ်နော်ဒီမှာဆိုရင်ဒီမှာနော်ဒါကျွန်တော်ကကျတော့ဒါအသုံးပြုပုံလေးကိုပဲကျွန်တော်ပြတာပါနော်ဒီမှာဆိုရင်ဒီဘက်မှာဆိုရင်ဒါ orange ရှိမယ်နော်ဒီမှာအဝါရောင်ရှိမယ်နော်ဒါအဝါရောင်ဆိုရင်လည်းဒီလိုမျိုးပဲဒါကိုကြိုက်တယ်လို့လိုက်ပြီးတော့ကျွန်တော်ကအသုံးပြုလို့ရပါတယ်နော်ဒီမှာဆိုရင်
ဒါတရားချင်းစီကိုကျွန်တော်အလုပ်လုပ်တာပေါ့နော်သူကဒီမှာ green ဆိုရင်လည်း green ပေါ့နော်အစိမ်းရောင်ဆိုရင်လည်းအစိမ်းရောင်ပဲဒါကျွန်တော်လိုချင်တဲ့ပုံစံလေးတွေတိုင်းလိုက်ပြီးဒီမှာဆိုရင်ချိန်လို့ရတယ်နော်ဒါကြတော့ကျွန်တော်ဒါ color mixer ပါနော် color mixer ကိုကျွန်တော်ကအသုံးပြုထားတာပါဒီမှာဆိုရင် okay okay เนาะဒါကျွန်တော်ကြတော့ဒါအသုံးပြုပုံလေးကိုပဲကျွန်တော်မျှဝေတာပါเนาะဒါမိတ်ဆွေတို့ကတော့ color တွေကိုကျွန်တော်အခုလိုမျိုးဒီ adjust လုပ်တဲ့အခါမှာ color တစ်ခုချင်းစီကို adjust လုပ်ချင်တယ်ဆိုရင်တော့ဒီ color mixer ကိုအသုံးပြုပါเนาะ color mixer ကိုအသုံးပြုပြီးတော့ဘယ်ဓာတ်ပုံပဲဖြစ်ဖြစ်ကျွန်တော်ဒီ color တွေကို color တစ်ခုချင်းစီကိုကျွန်တော်ကဒါ adjust လုပ်လို့ရပါတယ်เนาะဒီမှာဆိုရင်သူ့ရဲ့ပုံစံလေးတွေပေါ့เนาะ okay အဲ့တော့ဒီဗီဒီယိုလေးမှာတော့ကျွန်တော်ဒီလောက်ပါမယ်เนาะဒါအားလုံးလည်းအဆင်ပြေလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်အားလုံးလည်းကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ဒါလေးကဒီ Adobe Photoshop ကိုခုမှစတင်အသုံးပြုတဲ့ကျွန်တော်ရဲ့မိတ်ဆွေတွေတက်ကိုဒီဗီဒီယိုလေးကကျွန်တော်မျှဝေတာပါเนาะအားလုံးလည်းကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ဒါကျွန်တော်ရဲ့ဗီဒီယိုလေးတွေကိုကြိုက်နှစ်သက်တယ်ဆိုရင်တော့ဗီဒီယိုလေးရဲ့အောက်နားမှာရှိနေတဲ့အနီရောင် subscribe လေးနဲ့ဘေးနားမှာပေါ်လာမယ့်ခေါင်းလောင်းလေးကိုမှတ်ရသေးဘူးဆိုရင်တော့တစ်ချက်စီလောက်နှိပ်ထားပေးခဲ့ဖို့ကျွန်တော်တောင်းဆိုပါရစေခင်ဗျာဆက်လက်ပြီးတော့လည်းကျွန်တော်ရဲ့ဗီဒီယိုလေးတွေကိုအားပေးကြပါအောင်လို့ကျွန်တော်တောင်းဆိုရင်းနဲ့မိတ်ဆွေတွေအားလုံးကိုတယောက်ချင်းစီကိုကျွန်တော်ကျေးဇူးအများကြီးတင်ပါတယ်အားလုံးပဲကိုယ်စိတ်နှပြကျန်းမာကြပါစေခင်ဗျာ